ตัวเมย์ตากูเลี้ยมาสุกเล่นอ่ะพี่เองตาจันทร์ตาอยู่ซองโนบาร์ทัตโตกี้ไม่กูรอตาโรจารุเวพีพีฮีเซนเชนโนเนเวพีพีปนทัตโตลูยาเอ๋ยเบียวอินโซเนเวที่พวกกับบรูไนน์เนี่ยเราฮีเซนเชนมาว่ะมาตอนนี้ใช่มาว่ะเพราะเราตัดไปบีวายแบนเราเปล่าแบนเนี่ยที่ก่อนนี้ไฮบาร์มาทั่วดาวลูเชนเนเน่กวายมันเนี่ยดูได้จี้อะไรดีละบรูไนน์คุ้มอ่ะเต้นตัวเล็บชุดเดียดาฮิโรบุว่าเลยยังไม่ใช่เดียร์ชินิมิโอด้วยจงเล่นติมมียาร์ในข่าวจาระกูจ้าเลยฮิโรลีริโอจ้าตัวมิโอเลยมีเงินเลยอยู่อ่ะปูบิโอเก่าหน่อยมั้งเนาะยูซองยูซองเราชอบมั้งเนาะมันนี่อะไรอ่ะเก่าเนี่ยเก่าเนี่ยเก่าเนี่ยเราชอบเลยพี่อะไรสัวแต่ฮิโรดรอปไปมาเราไม่มาเราเส้นพี่เนี่ยลูกพี่ลูกยาร์ชินิมาชีอ๋อก่อนเราตัวสิงเนี่ยจ้าฮิโรลีไปจ้าอะไรตัวนี้ยูซองเราตัวปัตมาบัวเลยแต่เส้นพี่เนี่ยคู่ดูดีอ่ะบัวดีเป็กกูเปลี่ยนจีเมนส่วนเนี่ยตัวยิฟตูด่าเปลี่ยนเทิงนู่นยาร์ปอนน์ยิฟตูอีเดตโต้ด่าตัวเบลดรากอนฟาวนี่ไปเนี่ยดรากอนเดย์ไปเนี่ยเปลี่ยนเทิงนู่นยาร์เนี่ยแต่ออฟไลน์นี่ทำมาสุดเลยประตูเวลาล่ะปอนน์อาลีกันยาร์ตัวสแตนนี่ไปเนี่ยตัวเอเอซีซีอยู่ด่าเชนเทิงนู่นยาร์เลยสัวจ้าเลยเปลี่ยนเทนไฟที่ไปมาสุดเลยแล้วก็ดีไปไลน์เนี่ยกาวนี่ไปอยู่ด่าไนลูยาร์เลยสัวจ้ายูซองเราเซนบีเลยดีจรอดาหูนับพันดีปอนน์ดีกูเลยเนี่ยเอสพีเอเลยนักกองเซนบีตุลุไม่กัดทุกตาเลยตาลายาเลยเลยเซนบีเอสโรจ้าลายาเลยไม่ใช่นั่นเมียดีกองเนี่ยไซบรงลงยาเนาะอะไรเงี้ยสัวแกรอสเปียเลยอาลีเกย์ตางาจะเราดีตาชาลุยาเลยกองเราบรงเนี่ยตามาไปดิอาลีลุลุลุกองลายาเลยไอ้รอแบนาร์เลสเลยอุปยอมเอสโรชินเนาะจะมาตีเอารอฟูแบนิฟิสมาตุลุแบนาร์อาการอเอสมาร์ดาลุมิโอจรอจูริเบตกองแบงเอเลยตากาเลยเชมาเลยโอ้ตะพักก็บ่เนาะตื้อญาติเนี่ย EHP เลยมาหัวทุบได้อยู่ซ้องทุบได้บ่เนาะ sorry อยู่ซ้องทุบได้เฉยนี้ตะคู่มาဆိုလို့ရှင်เนาะဒါဟိုဘက်ကို EHP เลยမထွက်သေးလို့ယူဆပြီးတော့ဒါ Asma ban လိုက်တယ်မပေးမလားမထိန်ညင်ဘူးပေါ့เนาะဒီကတော့အော်နောက်တယ်ပေါ့အဲ့တော့ဒီ Brunei ဘက်ကကြည့်မယ်ဆိုလို့ရှင်တော့ချောင်း ban ထားခဲ့ပါတယ်ချောင်းတော့ initiator ပါချောင်း ban ရတာကတော့ကျွန်တော်ထင်တာတော့ဒီ Yves ကိုပေးမဲ့ pressure အရန်များသွားမှာဆိုလို့နဲ့တူတယ်ပြီးတော့ญาติเนี่ยတန်လည်းမထွက်သေးရလဲပါတယ်เนาะဟုတ်တယ်มิดแดนก็တော့သူဘာတွေမဲ့ထက်စင်းလို့ရမလဲကူဖရာတွေဘာတွေတော့စင်းလို့တော့ရတယ်တယ်ဒါပေမဲ့လည်းဘိုးဘက်ကยีเอทဆိုတော့ကြာလीအလုတ်ရဟိုအလုတ်ရတောက်လျှောက်ကစားခြင်းနဲ့ဆိုရင်တော့ဂျောတို့ဘာတို့လည်းကောင်းတယ်မစ်ဂျောပေါ့နော်အင်နီရှိတာလည်းလူတော့ကောင်းတယ်ဒါပေမဲ့ဟိုဟာလေးတော့တစ်ချက်ကြည့်စီခြင်းသေးရပါလဲဂိုးလေးလေးတော့တစ်ချက်ကြည့်စီခြင်းသေးရသေးလားဘာလို့လဲဆိုတော့ဟိုအစင်ပြေလို့ရှိရင်ဒီညကရဖယ်လာလည်းထုတ်လိုက်လို့ရတယ်သေးလားmovement speed လေးကောင်းတာပေါ့နော်တသိန်းလုံးလိုက်တင်းဖိုက်လေးအဆင်ပြေရအောင်အဆုတ်တက်လေးရှိရပေါ့နော် aggressive လာဆော့လို့ရအောင် rafaela နဲ့ဆိုလို့ရှင်ဟိုလိုင်လီယာဘုံလို့ပါလို့နဲ့အာလီမှာလိုက်ဖောက်တာလေးရတော်တော်လေးနာတော့တစ်ဖက်မှာဒီ88 initiator တကောင်မဲ့ထွက်သေးတော့လीအရင်ဟို initiator နဲ့ပြန်ထောက်တာကတော့ initiator နဲ့ဆိုလဲအဆင်ပြေရခူဖရာနဲ့ဆိုလဲအဆင်ပြေဘာလို့ဆိုတော့ဟိုခူဖရာပေးတဲ့ spare တွေတဲ့ကနေပြီးယူဆန်ချင်းထွက်လာတော့ယူဆောင်လို့ပါတော့လိုက်ပြီးတော့တွန်းလိုက်ရုံပဲသိလားအများကြီးရှေ့ရှေ့ဝေးတွေးနေကြမလို့ဘလိုပိပက်အစဉ်ပြေတဲ့အခြေအနေတခုမှတော့ရှိပါတယ်ဒီမှာတင်း drop ကတော့ယူနက်ကောင်းလေးတစ်ချက်ကြည့်ရကြည့်ရမယ်ပေါ့နော် Uranus ဒီဘက်ကလည်း Blue Nine နေနေလည်းတိတယ်ပဲ Lolita တွေပဲဒီ Meta မှာလည်းဒါချမ်းနေဆိုတော့ကြာလေပြီးတော့မြန်မာတင်းကလည်း Pirate တော်တော်များတယ် Lolita အဲ့ဒါဟုတ်တယ်ရှုပ်လို့ကျွန်တော်တို့ဒါ Yves တွေရောဒီဟို Edit တွေရောထိမှုတော့နနာတို့ပါလို့ပေါ့နော်ကောက်ထုတ်လိုက်လည်းရ Harabusa Hyper Harabusa Hyper Harabusa Hyper ကောင်းပါတယ်jungle harabusa ဒါလိုက်လီရအလုတ်ရွနဲ့ damage နဲ့အဆင်ပြေသူယူဆောင်နဲ့ဒါကလင့်နဲ့ဆိုကြကြလीတော့ golden click ဒါ max mine လဲပါတယ်ဒါ jungle ကလည်းတော့နဲ့သူအဆင်ပြေတယ် experience lane ကလည်းအမာပုံစံမျိုးပဲဆိုတာလေ mic ကလည်းလက်ကြည့်ကြအောင်ပြောလို့ပြောအောင်မို့ engine lane နဲ့ဆိုလဲ mic တယ်သိလား mic တယ်ဟုတ်တယ်ဟောဘာလို့ဆို mic ကတိတ်ပြီးတော့တန့်ရအကူကြီးတိတ်မလို့လိုက်လီရသူတကောင်းနဲ့နိုင်တယ် mic ကိုနိုင်တယ်အဲ့လိုခြေနေတစ်ခုပါလဲဒါ golden ကိုဒါတောက်လျှောက် engine နဲ့သွားထောက်လိုက်မယ်ဆိုကလင့်ကတာအောင်တာသွားမယ်ဟောဘတ်တယ်ဆိုင်နဲ့ချိန်ချလို့ရှင်လဲယူဆောင် engine လာဒါမှမဟုတ်ရှင်လေယူဆောင်ဟာရာဘူးသာအဓိကတော့ယူဆောင်တဲ့အင်ဂျလာနဲ့ဆိုရင်ကိုပဲဟိုဘက်ကိုတော်တော်အနှောက်ယှက်ပေးလို့ရရတဲ့ပုံစံတစ်ခုမှတော့ရှိရပါဘူးစဉ်တော့စဉ်းစားကြရပဲဘာထွက်လာမလဲဒီမှာအတင်းခုနလိုပဲဒါနောက်ထပ်အမာကောင်းတွေထပ်ပြီးတော့ထပ်လိုချင်နေတော့ high loss ပေါ့နော် high loss တိုင်းနေရာလေးလဲအဆင်ပြေရပြန်ဒီနေရာလဲမိုက်တယ် Brunei နေရာသူတို့ goal lane ကို Harry မြန် Harry ထုတ်ချင်တာ Harry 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 ဒါ goal lane Harry ဆိုပြော goal lane Harryကြည့်ရပါတော့တော်များများတော့လူလို့စီပါတောင်းကြတာပါဂိုးလိန်နေပါတယ်ဒီကောင်နေကတော့ Harry တောင်းတယ်တေးကြသွားရဲ့အဲ့ဆိုတော့ Edit ကတော့ Edit Yif Yi San Shin ရဲ့ map ပေါ့နော်ကျွန်တော်ကဂိုးလိန်ကတော့ဒါကျွန်တော် Harry ဒါ Xtreme Lane နေတော့လပုပြအဲမြန်မာတင်းနေနေကတော့ Mid Tank ကဒါဘယ်လိုမျိုး Hero မျိုးရွေးချယ်မလဲပေါ့နော်စဉ်းတော့စဉ်းစားကြရပဲ Initiator ရွေးမလားဒါမှမဟုတ် Support Hero ရွေးမလားပေါ့နော်ဒီလိုခြေနေမျိုးမှာတော့ပိုပြီးတော့တဘောကြတာတော့စတန်တော့လိုသွားပဲဒီကတော့ဒီ Harry Golden ကြောင့်ဟုတ်လို့ပေါ့နော် Harry လိုကောင်မျိုးကစတန်မပိုင်စိတ်ကြိုက်ပဲဒီကောင် Fanny နဲ့တဘောတရားရင်တူတယ်
รูบีลูบีลูบีลูก็รอตะแกซินบีเยป่ะเนาะซินบีเยลูเปียวโลยาเลยป่ะเนาะบาลีพี่ดาออฟเฟนบีเยฉิงจาลูရှင်ตะพักก็เนาะเฮริชကိုဖြတ်လို့ရပါတယ်ဒါကွန်ဘိုလေးချိတ်လို့ရတယ်ဒါရူဘီရဲ့အော့ဖ်န်မှာယူဆောင်ရဲ့ဒါဒိုက်တာတွေဘလက်ဒရဂွန်ဖောင်တာဒမ်မေ့ချ်တွေအဲကြိုင်းမှာဒီလိုက်လီယာရှော့ဝေးစလိုးနေဆိုဒါကွန်ဘိုလေးတစ်ခုပေါ့เนาะဒမ်မေ့ချ်ကတော့ဘလုံးနေနေပေါက်တယ်သိလားဒမ်မေ့ချ်ကတော်တော်ထွက်တယ်ဟုတ်တယ်เนาะအဲ့တော့ဒါ hero drop pick ကတော့ပြီးသွားခဲ့ပါပြီတွေ့ရတဲ့အတိုင်းပဲကျွန်တော်တို့ gain number 1မှာတော့ညီမအသင်းပွဲချင်း7မိနစ်နဲ့နေတခါလေးဖြတ်ထားတာဟုတ်တယ်အဲ့တော့ gain 2မှာတော့ brunei ကနည်းနည်းလေးပို့ပြီးတော့ဟို support တက်လာတဲ့ပုံစံလေးကိုမြင်လိုက်ရတယ် drop pick ကဒီ gain 1လောက်ထိသူတို့နိုင်မနေတော့ဘူးနိုင်မနေဘူး gain 2မှာတကယ်ကိုညီမအသင်းနဲ့ရင်ပေါင်းတန်းပြီးပစ်လာတဲ့ drop pick ဖြစ်တယ်ဆိုတော့အဲ gain number 2မှာတော့ကျွန်တော် brunei ကိုအရင်ထင်သေးတာလို့မရောက်ဘူးသူတို့ရဲ့နောက်ဆုံးပွဲလေးဖြစ်တယ်အလုံးဝလည်းမနိုင်တော့ဆိုတော့သူတို့အိမ်ပြန်တဲ့ချိန်မှာမျက်နှာပန်းလေးလှကျင်နေဆိုတော့ဒါတပွဲလောက်များနော်ဂုံသိခါတို့ကကပ်ပြီးတော့အသေးအံဆော့သွားပြီးတော့ယူသွားမလားဆိုတာလေးတစ်ချက်ကျွန်တော်ကြည့်ရမယ်ညီမသိရလဲဒီတပွဲကမနိုင်လို့မရဘူးဟုတ်တယ်ဗျအဲစူးစီးနဲ့နိုင်မသားလေးဒါစင်ပြီးမှာဆိုတော့လေဘာနေညီမသိဒီပွဲပစ်ကလေးကလည်းစင်ပြီးပါလေမက်ကာဟာရဘူဇာရူဘီအပြင်လိုက်လီယာဒမေ့ရှ်ရောဒါစလိုးဘိုင်းနေရောစတန်နေပါရောဆိုတာစင်ပြီးရေပေါ့နော်အဲ့လိုပဲဟိုဘက်ကလည်းအီဒီယီဖ်ကလည်းဒါအစင်ပြီးရေပေါ့နော်သူတို့ဒါရှက်တာဒမေ့ရှ်တွေနောက်ကရီးပေးမယ်စလိုးတွေဒါပေမဲ့ဖီဒီကယ်ရတော့ပြန်ပြီးစပယ်သုံးတဲ့အနေထားမှာတော့ဒါလိုက်လီယာနဲ့ရူဘီနဲ့ကတော့ခွန်ပူပေါင်းရင်ပို့ပြီးတော့ဒမေ့ပို့ထွက်တယ်ပေါ့နော်အဲ့တော့မင်းမာတော့တွေ့မြင်တဲ့အတိုင်းပဲ initiator ကိုစီဦးမနောက်ကနေပြီးတော့ mage ကတော့နည်းနည်းကွာတယ်ဘာလို့လဲဆိုတော့ lily ကတော့ပို့ပြီး crushing လို့ကောင်းတယ်ဒီကော early spell လည်းပေါ်တော့ပေါ့နော်အဲ့လိုကောင်းတယ် goal line မှာကတော့ harish ကကျွန်တော်ကတော့ harish ပို့တာမလား harish ကမတားလောက်တင်ဟော physical ပြစ်တာနေတော်တော်လေးနာတော့တဲဦးနည်းနည်းလေးချိန်ပြီးမှပဲကျွန်တော်တို့ဒါရွေးနေရတယ်ပေါ့နော်ကဲအဲ့တော့ကျွန်တော်တို့ဒါ brunei အောက်ကတော့အမှန်တိုင်းပြောရင်တော့ဒီ harish ကတော့သူ level 2လောက်ရရင်တော့ကောင်းသူအရင်ဝင်တိုးရင်ပေါ့နော်ရှင်းနဲ့ပါနဲ့ဆိုတော့အဆင်ပြေတယ်ဒါပေမဲ့ရိုဇယ်ဂူမီကလည်းသူ့ရဲ့ကလစ်ဘက်စ်မန်ကိုပေါ့နော်အာလီယောနည်းနည်းတော့ဒီကောင်နော်နည်းနည်းနှိမ်ပြီးတော့အဆော့ခံမယ်သိလားနောက်မှတော့အီဒစ်ကတော့လာထောက်နေရယ်ဆိုမဲ့ကျွန်တော်အသင်းကလည်းမြန်တယ်ဂိုးလင်းပေါ့နော်ချက်ချင်းတော့လာပြီးတော့ကြည်ပေးတာအဆင်မပြေဘူးဒီကောင်ကတော့ဒမ်မေ့ထွက်တော့ရီကောတော့ကြားတော့တော့ဖြတ်ထားသေးတယ်အာစက္ကန့်30ဆိုလို့ရှိရင်တတရော့ပေါ့ဟိုပြန်လို့တော့မရသေးဘူးဂူမီနေနဲ့လည်းနည်းနည်းလေးတော့သူဟီရိုကိလိုအော်ဖန်ဘီဝိုက်ဆိုတော့မှဘလက်ပါတော့ပါဝါးဆိုတော့ဘလက်နေနဲ့ဖလစ်ကတော့ပေးလိုက်ရပြီဟိုကောင်လည်းတတော်လေးတော့မိုက်တယ်လို့ပြောလို့ရတယ်ဗျာဒီအစ်ဒစ်လည်းဖန်ဝါလေးကကောင်းတယ်ဂူမီကတော့သူ့ရဲ့ကလင့်ကိုတော့အကောင်းဆုံးဒီပွဲမှာပေါ့နော်တိတိချာချာလေးဆော့ပြနေရဟိုဘက်ကဒါဟဲရစ်ကိုလုံးဝအိမ်ပြန်ခွင့်မပေးဘူးပေါ့နော်ဒါသူတွေးနေနေတဲ့အနေထားမှာတော့ဒါတိထားတော့ကြာလေပြန်ပြီးတော့ဖန်နေပြီအဲ့မှာကလင့်ကလင်းအနေနဲ့တော့သူဒါ vision ပျောက်နေတဲ့နေရာတစ်ခုမှာနည်းနည်း view side ဖို့လိုမယ်ပေါ့နော်โอเคပြောစက်1ဖြစ်သွားလဲပါတယ်ပဲเนาะအောက်မှာဟိုကောင်ပြန်သွားပြီထင်နေတာ edit ကိုတိလာကလင်းอ่ะလေပြန်သွားပြီထင်တကယ်တော့မပြန်ဘူးပြန်ချောင်းတယ်အဲ့တော့အပေါ်ကတော့ယူဆောင်တဲ့လက်ပုနဲ့ကတော့ဒီတိုင်းပဲเนาะတိတ်တော့ထူးတော့မထူးကြောင်းပုံမှန်ပဲဒီကောင်လေးကတော့ခရီးစားရတာဘာညာလဲဒါနှစ်ကောင်လုံးကအဆင်ပြေတယ်ဆိုတော့ကြလေဒီလင်းကအရင်ကြည့်စရာတော့မလိုအဲ့တော့စားတင်ပြီးတော့မြမအသင်းအနေနဲ့မตายရတဲ့အခြေအနေတစ်ခုမှမပေါ့နော်ဒါ first starter လေးပြန်ပြီးတော့ဒါရထားတယ်မစိုးဘူးပြန်တော့ DR လေးကတော့အဲ့တတေရွာဝါလေးကတကယ်တော့ကျွန်တော်တို့ဒါအနေနဲ့တော့ပြန်အဆင်ပြေသွားစီရပြောရမယ် goal line တစ်ခါသေးွားတာတော့အရင်ကြီးတော့သဘောမကျမိဘူးဆိုပေမဲ့တတေနဲ့ပြန်ပြီး recover လုပ်နိုင်လို့ရှင်တော့အဆင်ပြေရယ် hyper မှာ assassin လည်းဖြစ်နေရောလေဒါပေမဲ့ Yifan Shin ကလည်း fan base မြန်တယ်ဟုတ်တယ် Yifan fan တကောင်ဖြစ်တယ်ပေါ့နော်အဲ့တော့ရှင်ပြီးတော့ fan ရမှာပဲနှစ်ကောင်လုံးကတော့ဒါ Yifan Shin ကတော့ main line မှာသူ shield နောက်ဆုတ်ကောင်းကောင်းတော့လုံနိုင်မယ်ဆိုသူ့ရဲ့ jungle စားတဲ့ဟာအချိန်ကတိတ်မကြောက်ဘူးပေါ့နော်အဲ့တော့ကြောင့်မဟာရာပူဇာတက်တော့ပုံမြန်ပဲဒါပေမဲ့ဟာရာပူဇာကျတော့တွားတာတွေလာတာတွေကျတော့သူကပို့ပြီးတော့နှိမ့်မြန်တယ်လို့တင်ပြောရေးဆိုရင်ဟာရာပူဇာ damage တွေကြားမှာ Hiroki ရမှာလားနည်းလေးတော့လိုသွားသူက retreat တော့ပေါက်လိုက်တယ်ဟုတ်ရလိုက်တယ်ဒါလီယာနေရနောက်ကနေပြီးတော့အဆုံးသတ်ပေးသွားတယ်ဗျာဂိုးလေးမှာတော့ဘတ်ဒဆိုင်မိုးတော့ရှိတယ်ညီမအသင်းဘက်ကဟီးရို၄ကောင်အထိရှိနေတယ်နောက်တစ်ဖက်မှာတော့ဒါဘရူနိုင်းဘက်ကနေပြီးတော့၂ကောင်ပဲရှိတယ်အမှလိုင်လီယာထပ်ပြီးတော့အိုးအော့ဖ်န်မှာပျူရီဖိုင်းနဲ့ပြန်တော့ထွက်လာသေးရယ်အာလိုင်လီယာလည်းဘလက်ရှူတော့ပြီးတော့ပေးပြီးသွားပြီဆိုတော့ဒိုက်ဖို့ကတော့မလွယ်တော့ဘူးဗျလွယ်မလွယ်ခရီလည်းမပါတော့ဘူးဆိုတော့ကြာလေအဲ့တော့မတိုက်တော့မတိုက်တော့ဘူးဒါပေမဲ့အောက်ကဟဲရစ်လည်းအရင်ကြီးတာယာနေတဲ့အထဲမှာတော့မပေါဘူးဗျကျွန်တော်မြန်မာဒီအတင်းဘက်ကဂူမီကလင်းရတောင်မှာပို့ပြီးတော့ HFN လေးပို့တာချင်းနေလားလို့ပေါ့နော်တခါသေးသားရေဆိုပြီးတော့တဝက်လောက်နေပါဒီကြတာပါတယ်ကလင်းရဟုတ်တယ်မြန်မာတင်းဒီတာဝါဘက်ကဂူရှစ်အဲ့လောက်မပေးရသေးရသေးကဲအောက်မှာတော့ဒါ3កောင်3កောင်တက်កောင်တွေ့ရမှာဗျအဲ့ရှိမှာ ED ကတော့လင်းလင်းမြန်မြန်နေပဲနောက်ကတော့ဆုတ်သွားပြီ Shutter တော့ပေးပြီးသွားပြီအဲ့တော့ဒီ First Tower သူတို့တခါလေးပေးရမလားမသိဘူး Yif ကလာပြီးတော့တကာဖို့အတွက်စူးစမ်းမယ်ဒါပေမဲ့ခရီးကတကောင်နေပဲကြံ့ကြံ့နေမလွယ်ဘူးဒီဂိုးလင်းရတော့ကျွန်တော်ထင်တယ်အများကြီးတော့ဩ join ဆိုရင်လည်းအပေါ်မှာတော့ကျွန်တော် 2% ချနေရတဲ့နေရာပါနော်
ကျွန်တော်ဟာရာဘူဇာအနေနဲ့တော့တစ်ခါရီးစန်းရှင်းဒါဂျန်ဂလာတကောင်တော့ကျွန်တော်ရရှိလိုက်ပြီဂျန်ဂေတူဂျန်ဂေမာတော့ဒါ PS တော်လေးတော့ဟာရာဘူဇာလုတ်ပြသွားပါတော့ဗောနော် YS ကိုတော့သူတဲထားရေဗျ YS တော့တဲထားတယ်လက်ရှိမှာတော့ဒီဂိုးလင်းကတော်တော်အဆင်ပြေနေတယ်ဗျညီမသင်းကသူတစ်ခါတည်ထားရတော့မှာနော်အိုက်ဒန်ကျိုးပြီးတော့ထွက်နေရပြောရမယ် Alan Spade ပါလာပြီကလင်းမှာအဲ့တော့ Beat itပါလို့မနဲ့ရှက်တာတော့လွဲသွားပြီ Ruby ရဲ့ spell လိုက်လိုက် spell ကြီးဂျိုင်းမသူ found တော့ပြန်ပြီးတော့ chain လိုက်ဒါပေမဲ့မရဘူးဗျကြီး manipulation တော့ပြန်ပြီးတော့ထောက်ထားရစမယ် Hiroki ကတော့ Brunei တင်းနေနေတော့ကောက်နိုင်ခဲ့ခြင်းတော့မရှိသေးဘူးဗျเนาะသူတို့ဒီ Yi Shen Shen ကလည်း level 10ပဲရှိသေးတာဆိုတော့ကြာလေခုနောက်ကလည်းသူတစ်ခါတည်ထားရဆိုတော့ကြာ Harabusa ပူတာနေရဆိုတော့ Yi Shen Shen ရဲ့ damage အဲ့လောက်မပေးနိုင်သေးပါဘူးအဲ့တော့တတဲရတော့ဒါ second tutorial လည်းထပ်ပြီးတော့ပဲညီမအင်းကရရှိထားတယ်တဖြည်းဖြည်းနဲ့ now ကကျွန်တော်တို့ 2k ကြော်နီးပါးလောက်ထိတော့စပြီးတော့ကွာလာပြီရီဆန်ရှင်းကလည်းဒီတတဲနှစ်ခါလောက်ထိပေးကန်ထားတဲ့အပြေမှာ तू ကတစ်ခါလဲထေထားတာဖြစ်တဲ့တော့ကြောင့်မဟုတ်ဘူးတော့အဲတစ်ဖက်ကဟာရူဇာနဲ့ရှင်းမှာဆိုလို့ရှိရင်တော့ level 20လောက်ထိကိုသွားပြီးတော့နိုင်တာပြီဗျအော်ကောင်းလိုက်တာ2 man ဆိုတာနောက်မှ तू က damage ပေးမဲ့ကောင်နဲ့တိတ်မပါသေးတဲ့အခြေအနေဆိုတော့အများကြီးတော့လုံးလို့မရဘူးဗျဟုတ်တယ်blue back ကိုထပ်ပြီးတော့ပေးခံနေရတော့မှလားကြည့်ရမယ် ruby orphan ထပ်ပြီးတော့ပေးဖို့အတွက်ကြိုးစားနေရလားတော့မသိဘူးလိုင်းလီက damage ကိုမခံနိုင်ဘူးနော်ဒီကောင် electro ကိုပေါင်းပြန်တော့ပြီးတော့ပေးလိုက်ဟိုမှာရေးသွား manipulation နဲ့လှပလေးပြန်တော့ထောက်ထားပေးရဆိုရင်ဒီဘက်မှာကျုံသွားတဲ့လက်ပုတ်တော့ harabusa cherokee ပေးလိုက်ပြီဗျ hiroki ရမှာလားမရသေးဘူးဗျ yi shen shen ပြန်ထုတ်ဖို့အတွက်ကြိုးစားနေရဆို yi shen shen ရဲ့လည်း damage အဲ့လောက်မပါဘူး damage ကဒီ early ဖြစ်နေတော့အဲ့လောက်မထွက်နိုင်သေးဘူးဖြစ်နေခင်ဗျားတော့ဒီ batsman နေအော်ဂိုးလိန်နာတွေပေါ့ဂိုးလိန်နာတွေပတဲပါလာမှာပဲအဲဟုတ်ကောင်ထွက်နေပြီအကောင် endless pattern နဲ့ကလင်းရတော့ဘာမှပါသေးဘူးအီဆန်ရှင်းကဘာမှပါသေးရဲ့အချိန်မှာကလင်းရဂိုးလိန်နာဆိုတော့ဒီကောင် endless pattern နဲ့လိုက်မနေသူက quick draw ကတော်တော်လေးနာတယ် quick draw grenade သူပြီးတော့သူ့ရဲ့ဒီကလင်းပေါ့နော်ကလင်းဖြစ်နေတဲ့အတွက်ကြောင့်မလို့လေသူ passive ကလည်းဟို splash ရိုက်တယ်လို့ပြောလို့ရတယ်တဲ့မှာပါတော့အဲဒါကြောင့်မလို့ပြီးတော့ lily ကလည်းစိုးနေတာတော်တော်လေးစိုးတယ်စလုံးလဲစလုံးတယ် damage လည်းထွက်တယ်အဲ့လိုမျိုးဖြစ်နေဆိုရင်လည်းတကယ်ထပ်ပြီးတော့ပဲပြီးရတော့မှလားမသိဘူး edit နေလည်းပေးလိုက်ရပြီ harabusa ကတော့စုတ်တက်သွားခဲ့ပြီဗျ ruby ရဲ့ orphan ကလည်းဘတ်တယ်မှာလိုရလိုတဲ့တလူမျိုးပေါ့နော်ကွက်တီအချိန်ကြောင်ထွက်နေရလေးရတော့ကျွန်တော်တွေ့နေရတယ်ဗျအော်ကလေးအနေနဲ့လည်းကျွန်တော်တို့ဒီ go crash စားတဲ့နေရာမှာတော့သူ save play ပုံစံလေးနဲ့ပဲစားရမယ်တွေ့ရတယ်ဒါကတော့ကြည့်လိုက်ရင်ဘာမှမဟုတ်ဘူးလို့ထင်ရနေမယ်တကယ်တည်းပွဲထဲမှာတော့ရေးကြည့်ရဲအဲ့တော့ပြောရင်ဆိုရင်လည်းမင်းမာတော့ကျွန်တော် flicker တော့ပေးလိုက်ပြီ gif နောက်မှာ harabusa ထပ်ပြီးတော့ share ကိုထည့်ထားတဲ့ end မှာ real world shield ပြန်နေတိုင်းဆိုမယ်ယူဆောင် blood dragon fall နဲ့ဖြတ်တိုက်တိုင်းနောက်မှာထပ်ပြီးတော့လက်ပုတ်တကောင်လေးကောင်ဝိုင်းမနေနေပဲမင်းမာတော့ကျွန်တော်ပတယ်ထက်နိုင်အောင်အဲ့တော့ yi shen shen ဝိုင်းကပြန်မထွက်သေးတဲ့အနေထားတစ်ခုမှာကလေး live ပြနေနေပဲကျွန်တော် yi shen shen ရောထက်ကြွနေအဆုံး harabusa share ကို key တွေကြားထဲမှာအစ်တပါထပ်ပါနေရင်းနဲ့ပဲမေယာဖတ်တာဝါတော့ညီမသင်ရရှိသွားရရဖြစ်ပါတယ်တော်တော်ကောင်းတဲ့ဘက်တယ်တစ်ခုလို့ပြောလို့ရတယ်ကျွန်တော်တို့ဒါရေး manipulation ထောက်ထားတယ်ဆိုပေမဲ့လည်းဟာရာဘူဆိုင်သူ့ရဲ့ share တွေယူဆောင်ရဲ့ဒိုက်တဲ့အချက်လေးတွေတော်တော်လေးလှပသွားရင်နောက်မှာထက်လာတဲ့ရီဆန်ရှင်းမှာထက်လျှောသွားခဲ့ရဗျ PK လည်းမရှိဘူးနဲ့တူတယ် PK ကလည်းဒါကျွန်တော်တို့ဒါပွဲကြီး9မိနစ်မှာ6ကောင်တစ်ကောင်ပေါ့နော် game 1ထက်တာမှာပို့ပြီးတော့ game 2ကကိုတာနေရပေါ့နော်Maxman Assassin ဆိုရဲ့အနေထားတစ်ခုမှလည်း Assassin ရဲ့ Early Game တာတော့ကျတော့ Maxman ကို AACC တက်လို့ရတယ်။တာသွားပြီပေါ့နော်။ဟုတ်တယ်။ဒီ Assassin နဲ့ Maxman သဘောတရားချင်းမှာဒါ Assassin ငကိုယ်တည်းကတာတယ်။အဲ့လိုခြေနေပါအောင်မှ Early ဘိုင်းမှာလည်းလုံးဝတောက်လျှောက်ကိုပဲဒါကျွန်တော် Harabusa လိုက်မာတာဆိုတော့တေးကြပါတယ်ကျွန်တော်ဒီဘွဲကတော့အခြေအနေလားလားတော်တော်လေးကောင်းနေရဲ့။ဒီတိုင်းလေးပဲဆက်ပြီးတော့ဖြွားနိုင်လို့ရှိရင်တော့ဒါခုနကဘွဲတိုင်းပဲ First Law နဲ့တင်ဒါအန်လို့ရဖို့အတွက် Chance တော့ရှိပါတယ်။โอเคကလင်းထပ်ပြီးတော့ boy second tower ထည့်ယူသွားပြီဒါတော့မှကျွန်တော်တို့ဒါဟိုလော့ဟွာမဖြစ်သေးဘူးပေါ့နော်အိတ်ကင်ဒီပါကွာနေတာနော်တော်တော်ကွာနေတာနော်ဝါကနော်ဝါအိတ်ကင်ဒီပါဖြစ်နေပြီ make a first tower လည်းရထားတယ်ဂျန်ကေတော်တော်များများမှလည်းနေရာယူထားနိုင်တယ်ဆိုတော့ရီစရှင်းပြန်ဖန်ဖို့တော့ကလည်းမလွယ်တော့ဘူးရဲရူမက်ယူဆောင် black dragon form combo 3တခုပြဖို့အတွက်ကြိုးတော့ကြိုးစားနေပြီဟာရာဘူဇာတစ်ဖက်မှာကျွန်တော် harry ကိုပြင်းနိုင်နေတာတော်တော်လေးလက်ပါနေတယ်ဟော beef ကတော့ကျွန်တော်တို့ရှော့သွားခဲ့ရပြီဗျာနော်ဟာရာဘူဇာရှယ်ယူပြီးကတကယ်ကြောက်စရာကြီးဗျာနော်ဟာရာဘူဇာဝင်ပိုင်းတော့ကလင်းကတစ်ချက်ပဲကူပစ်ပေးလိုက်တာရှော့သွားဒါတော့၄កောင်ပြင့်နေရဟောမဲကမပလိန်ရွာလောမမကေးတော့ဘူးလားကျွန်တော်တခါတည်းအန်ကိုကြိုးစားနေပွဲရင်၈မိနစ်ပဲရှိသေးရပါဘောနော်အပေါ်လဲမဲကထပ်ပြီးတော့ offense လေးလွဲသွားတယ်အော်ဖန်လေးရောလွဲပါခရီးရောတကောင်ပါသေးရဲ့ဗျဒါပေမဲ့လေမဲကလိန်းတော့မရလိုက်ဒါပေမဲ့မစ်ကဲမဲကလိန်းရောပလိန်ကြီးရသွားရဲ့လို့ပဲပြောရမှာပဲပေါ့နော်ဒါဟာရာဘူဇာရဲ့ damage တွေကလင်းရဲ့ damage တွေတော်တော်များနေပြီဆိုတော့ဒါပြနေရကလင်းဆိုရင်ဒါ Pascal Fury တွေပါပြီးနေပြီဟာရာဘူဇာဆိုရင်ဒါ Hanna Strike တွေပါနေနောက်တဲ့ Endless Battle တွေပါသူထပ်ပြီးတော့တဲထားပြီပေါ့နော် damage ကတော်တော်ကောင်းနေရယူဆောင်ဆိုနေမာဘူးတက်က AC ပဲ damage က Reaper တစ်ချောင်းပဲရှိသေးရ
ไอ้เฉยมาเมกะไลลียาเนี่ยชื่อมั้ยส่วนนำมาไลลียานอกๆแต่มาสโลไอซ์ควีนนี่บาดิบาปีนี่อ๋อล้อปอบานี้จ้ามายีซันชินนี่อ่ะยีซันชินอ่ะจั่วอ่ะเล่นนี่ช่อเออถ้าทีเนี้ยมาสแกนอยู่ပြီးတော့ล็อกอินไล่လို့ရတယ်เออပြီးွားလို့ရှိရင်ဒီလောင်းเนี่ยดูပဲ Father 5 sign เนาะเมกะจ่ายอยู่ Father 5 sign โอ้โหโอ้ my god นาดิยาเกแลชูเลเปลี่ยนပြီးတော့ซีดายเนี่ยပဲไลเลียนี่เนี่ยเมกะเกทีมาแทยาตัวแก่ดิကြည့်ရတာล็อกတော့เกแม่ปုံๆปอเราကျွန်တော်ย้ายย้ายตัวမျိုးတစ်ခါနဲ့အမ်းမဲ့အလားလာလीတော့မြင်နေရတယ်ဟုတ်တယ်လူနိုင်အနေနဲ့ကတော့သူတို့ပြန်ပြီးတော့ဖြစ်ဖို့ကတော့စင်မပီတော့ဘူး Mass เนี่ยดูပဲBlood Dragon Fang ပြီးတော့ပြီးလိုက်ဒါပေမဲ့စိုးတာခရစ်မပါလာအောင်နောက်မှာเออไอ้ตะปอดတော့เนเน่တော့ဟိုတော့ဖြစ်သွားပါတော့လော့မြင်မြင်ကေးလိုက်ရတော့ပိုကောင်းမယ်ထင်တယ်ဟိုလူမစုံတဲ့အချိန်လေးမှာပေါ့เนาะပြီးတော့ Creep Wave တွေကလည်းဒါတစ်ဖက်သင်း Brand ဘက်ကိုရောက်နေတဲ့အချိန်လေးပေါ့โอเคအဲ့တော့လော့ပဲယူလိုက်တာအကောင်းဆုံးပဲလို့တော့ထင်တယ်လော့ယူလည်းရတယ်ရမှာပါရပါတယ်သွေးပါတယ်ဖြည့်ပြီးတော့မှာ EOK က10မိနစ်တောင်မှကျွန်တော်မပြည့်သေးဘူးမှာ10တကောင်12ကောင်တယ်ပေါ့တော်တော်လေးကွာတယ်လို့ပြောရမှာပဲပေါ့เนาะဂျားရဲမှာပြန် Network လည်းကွာတယ် EOK ကလည်းကွာတယ် Tower ဆိုရင်လည်း10လုံးမြန်မာတင်းဘက်ကဒီတစ်ခေါက်ဒီပွဲမှာတာဝါတစ်လုံးမောက်မပေးရသေးရဗျဒီပွဲကတော့ဒါခုနကပွဲနဲ့ရှင်မယ်ဆိုရင်တော့ပို့ပြီးတော့အပြတ်တကြီးပို့ဖိနိုင်တယ်လို့ပြောလို့ရတယ်ဟုတ်တယ်အာ first law နဲ့အတူကျွန်တော်တို့ဒီ father fight ကို team fight အကြီးတစ်ခုကိုတေချာလေးစံလိုက်မယ်ဆိုလို့ရှင်တော့ဒါအတိတ ाई တက်သွားပြီဘာလို့ဆို item မှာအစနှစ်ကွက်လောက်ပြန့်တာအဲဒါပေမဲ့ hero တကောင်လောက်ပဲ holy crystal နဲ့ river နဲ့ပါတာပါနော်အဲအဲ့ချိန်မှာတစ်ဖက်ကโกလင်းရဂန်းတွေပါရပါနေ malefic roar တွေပါနေတော့ share ထူတော့heavy ကလည်းကျွန်တော် river holy crystal ကပြောတာသူကလည်း key အနေနဲ့ရထားခြင်းတော့မရှိသေးဘူးလေအဲကြတော့သူလည်းအလောက်ကြီးတိတော့ဘာမှတော့လုံးလို့တော့မရသေးဘူးပြသူ့ summon 4 damage တွေပါတိတ်တော့မမြင်နေရသေးဘူးပေါ့နော်ဟုတ်တယ် okay တော့မမြင်သေးဘူးနော် heavy ကိုတိတာ summon 4 king ကြီးချနေရတော့ပါတော့ဟုတ်တယ်အာ first floor ကတော့လောလောဆယ်မှာတော့ကျွန်တော်တက်ဝက်တော့ကြာပြီအဲ့နောက်မှာကျွန်တော်ထပ်ပြီး offer မှာ2 man ကောင်းနေနောက်မှာ3နဲ့ jisan shin ကိုပြစ်ကြည့်ကြည့်ပြန် real war ထပ်ပြီးရဲဆိုမဲ့ tower only ရိုက်နေရတော့ကျွန်တော် harvusa အဲ့မှာလည်းကလင်းက tower only ပဲလိုက်ပြီးတော့ချနေရဆိုတော့နောက်မှာတော့ game number 2လဲမြန်မာအသင်းပဲအနိုင်ရရှိနေနေတော့ကျွန်တော် play off ကိုတော့လွတ်လွတ်ကျွတ်ကျွတ်ကြီးတက်သွားခဲ့ပြီပဲဖြစ်ပါတယ်ကဲပါနေနေကျွန်တော်ဒါ 2Z နဲ့အပြတ်နိုင်မှာပဲတက်မယ်ဆိုရင်အနေထားမှာတကယ်ပဲ 2Z ပေါ့နော်မြန်မာအသင်းဒါ Train Esports အနေနဲ့အကောင်းဆုံးဒါစူးစမ်းပြခဲ့ပြီဖြစ်ပါတယ်ဒါ Brunei လို့မျိုးအသင်းမျိုးပေါ့နော်ပထမ Game 1မှာကနေရစဒါတိတိကျကျစော့ပြနိုင်ခဲ့တဲ့ပြင် Game 2မှာဆိုရင်လည်းပဲမထက်မထောင်းအထိပါဒါလုံးဝ Hero K အပြတ်တက်နေကိုကျွန်တော်ဒါအနိုင်ရရှိသွားခဲ့ပြီလို့ပဲကျွန်တော်တို့ဒါပြောမှာပေါ့နော်ဟုတ်ပါတယ်တကယ်လည်းသောပါတာကောင်းတယ်ကျွန်တော် Hero K ကလည်း16កောင်2កောင်လုံးဝအပြတ်သက်ပဲဟုတ်တယ် Brunei အနေနဲ့ကတော့ဒါအတွေ့အကြုံယူနေတဲ့အခိုက်အတန့်နေဆိုတော့လေနောက်နောက်ပွဲတွေမှာတော့ဒီထက်ပိုပြီးတော့ကောင်းတဲ့ပုံစံတစ်ခုနဲ့ပြန်လာနိုင်မယ်လို့တော့မျှော်လင့်ပါတယ်